တောင်းကလာပါမြို့နယ်မှာဖြစ်ပွားခဲ့တဲ့စပွဲတိုးဝင်တဲ့အမျိုးသားကိုအထမပြုကျင့်ခဲ့တယ်လို့ဆိုတဲ့စားသောက်ဆိုင်ပန်းရှင်အမျိုးသားကိုဒီကနေ့ဂျွန်လ23ရက်နေ့ကတောင်းကလာပါမြို့နယ်တရားရုံးမှာဆက်လက်ရုံးထုတ်ခဲ့ပါတယ်။ ကိုကျင်းမြောက်ယုံကျင်းဖြစ်တဲ့ဒီကနေ့ယုံကျင်းမှာတော့တရားလိုပြတ်သက်တဲ့တောင်းကိုစစ်ဆေးဖို့ချင်းဆိုထားပေမဲ့လည်းတရားရုံးကိုလာရောက်သတင်းပေးဖို့ခြင်းမရှိတာကြောင့်အမှုကိုမစစ်ဆေးပြစ်ခဲ့ဘူးလို့သိရကလာမယ့်ဇူလိုင်လ17ရက်ကိုယုံကျင်းပြန်လည်ချင်းဆိုထားရလို့သိရပါတယ်။ တက်တေကလည်းအတက်တေသုံးယောက်ကိုစဉ်းစားထုတ်လာတယ်စဉ်းစားလည်းအတိဖြစ်တယ်စဉ်းစားပြန်သွင်းထားတာစဉ်းစားလည်းအတိဖြစ်တယ်အဲ့ဒါကိုတက်တေသုံးကမလာဘူးရုပ်ရှိကိုရောက်မလာဘူးဒါပေမဲ့ရုပ်ပြင်မှာတော့ကျမကဟိုအောင်ပိုးပိုးထုံးဆိုတက်တေတက်ကိုကျမတွေ့တယ်တမတရားကိုတက်တေကတရေမပေါ်ဘူးတော့တရေလိုကိုယ်တိုင်ရုပ်ရှိကိုလာတယ်လာပြီးတော့သူရှေ့နေပြောင်းမှားမယ်လို့သူပြောတယ်လာပြီးတော့ဥပဒေအ
တရားရုံးကဘာပြောလဲဆိုတော့အဲ့ရှိနေအခုအရင်ကတက်တဲ့၃ရောက်ပြင်နောက်ထပ်တက်တဲ့၃ရောက်ကိုကျွန်တော်စဉ်းစားချက်ထုတ်လိုက်တယ်။အဲ့တော့တက်တဲ့၆ရောက်ခွန်လာတယ်ပေါ့နော်။အဲ့၆ရောက်လာတဲ့လူကနောက်ဦးကြီးမှာစစ်မယ်။ဟာကျွန်မပြီးခဲ့ဘက်ကအမကဒုတိယကြိမ်လျှောက်တာကိုဆီအမကဒီလေးဖဲတယ်။နောက်ဦးကြီးကတော့၁၇ရက်ခုနလ2018နေ။အဲ့ဒီကြာလို့ရှိရင်တက်တဲ့တာလေးစစ်မယ်။အခုအရင်စင့်ထားတဲ့တက်တဲ့အဟောင်းတွေကလာလာမလာလာရုံးကတော့ရှေ့ဆက်သွားပြီလို့အဆိုပါအမှုနယ်ပတ်သက်ပြီးတရားလိုပြတ်တက်တဲ့၁၀ရောက်တင်သွင်းထားတယ်လို့သိရက9ရောက်စစ်ဆေးဖို့ကြံရှိနေသေးတယ်လို့သိရပါဗျ။စပွဲတော်ဝင်တဲ့အမျိုးသားကိုအရမပြုကျင်ခဲ့လို့ဆိုတဲ့ဆိုင်ပိုင်ရှင်အမျိုးသားကိုရမန်ကြီးနှစ်ပတ်ယူပြီးရနောက်ရာသတကြီးပုံမှ389နဲ့တရားဆွဲဆိုကြောင်းဧပြီလ6ရက်နေ့ကတောင်းကလာပါမြို့နယ်တရားသူကြီးမှအမိန့်ချမှတ်ခဲ့တာဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးတောင်းကလာပါမြို့နယ်မဲ့လိန်လုံရှမ်းရိုးရွာသာသောဆိုင်ပိုင်ရှင်အမျိုးသားကသူ့ရဲ့ဆိုင်မှာစပွဲတော်ဝင်တဲ့အဖြစ်လုကင်နေတဲ့အမျိုးသားကိုဓမ္မတာနဲ့ဆန့်ကျင်တဲ့ကာမဆက်ဆံမှုတွေပြုလုပ်ကဖုန်းပေဖြည့်ပေးခြင်းမုတ်ဖိုးများပေးခြင်းတို့ပြုလုပ်ခဲ့လို့ရဲမှတ်တမ်းတွေအများသိရပါတယ်။အဆိုပါဖြစ်စဉ်တွေနဲ့ပတ်သက်ပြီးအထမပြုကျင့်ခံရတဲ့စပွဲတော်ဝင်တဲ့အမျိုးသားကအရေးယူပေးပါရန်မတ်လ9ရက်နေ့ကတောင်းကလာပါမြို့မှရဲစခန်းမှာလာရောက်တိုင်တန်းခဲ့တာကြောင့်တောင်းကလာပါမြို့မှရဲစခန်းမှာပ333မြင်းဆောင်2018ရာသတကြီးဥပဒေပုံမှ389အမှုဖွင့်ကအဲ့ဒီနှစ်ညနေပိုင်းမှာပဲဖမ်းဆီးပြီးစစ်ဆေးမှုတွေပြုလုပ်ခဲ့တာဖြစ်တယ်လို့သိရပါတယ်။